Okay, you yeah, go was in the pin, Salu next? Yaba. Yeah. Next slide. So first one, colon cancer. So next, copy. Yeah, next slide, please. So go back to the previous slide. Yeah. Aku topic ma general cover malone and the char cancer, colon rectum appear the char cancer, carcinoid tumor, GIST lymphoma and sarcoma. We cannot generally topic ma the topic ma colorectal cancer, adenocarcinoma. Yeah, next slide. So, patient တယောက်ကြောင့်ကျွန်တော်ပထမဆုံးပြောပြပါမယ်ဒီဟာ50 years old male, no family history, no symptom, no prior colonoscopy. This is a big polyp on a colonoscopy. So we try to remove it. First we inject the lifting material. Next slide. So this is after removal of the polyp. And then biopsy come back as there is a cancer in there, but the margin is clear. So this is a stage 1 colorectal cancer. And the patient is still alive, cancer free for last 5 years. So next slide. So colorectal cancer, this slide about so colorectal cancer blood common ဖြစ်တယ်ဆိုတော့ပြောချင်တာပါ So America ma the third most common cancer in a man and woman, right behind the lungs and prostate cancer. So next slide. So colorectal cancer affect men and women equally. So ကျွန်တော်တို့ပြောချင်တာဘယ်သူတွေမှာ colorectal cancer ပိုဖြစ်နိုင်တယ်ဆိုတာကိုပြောချင်တာပါ So most important risk factor is the age. So and most of the time there is no family history. Next slide. So this slide about go back to the last one. So this slide about horizontal line age group, vertical line rate of cancer. So age group 50 to 54 years. After that, colorectal cancer incidence trend upwards. Colorectal cancer screening age 50 Next slide. So colorectal cancer risk patient family history of colorectal cancer ရှိတဲ့လူတွေဒါမှမဟုတ်လို့ရှိရင် family cancer syndrome ရှိတဲ့လူတွေမှာပိုများပါတယ် So especially patient တယောက်မှာသူ့မှာ family history colorectal cancer ရှိတယ်အဲ့ဒီလူကအသက်45နှစ်နဲ့ငယ်တယ်လို့ပြောလို့ရှိရင်အဲ့ဒီ risk က5ဆတက်သွားပါတယ် Next slide. Ethnicity ပေါ့လေဒီမှာကတော့ African American လူမျိုးတွေမှာဆိုရင် colorectal cancer သူတို့ရဲ့ incident တွေမကပါဘူးသူတို့ရဲ့ mortality သူတို့ရဲ့သေနှုန်းအဖြူတွေနဲ့စာလို့ရှိရင်အများများတယ်အဲ့ဒါတွေမကဘူး colorectal cancer ရဲ့ incident အသက်50အောက်လူတွေမှာပိုများတယ်ဒါအဖြူတွေနဲ့စာလို့ရှိရင်ပိုများတယ်ဒါပေမဲ့ဘာလို့လဲဆိုတဲ့ဟာတော့သူတို့အတိအကျမသိပါဘူး Next slide. Colorectal cancer risk patient the inflammatory bowel disease body, especially ulcerative colitis ရှိတဲ့လူတွေမှာပိုများပါတယ် especially diagnosis ရပြီးတော့10နှစ်လောက်ပြီးတဲ့နောက်ပိုင်းမှာဆိုရင် risk ကအရန်တက်လာတဲ့အတွက်ကြောင့်မလို့ recommendation အဲ့ဒီ after 8 to 10 year after မှာ every years မှာ colonoscopy recommendation လုပ်ပါတယ် Next slide. Now colorectal cancer risk colorectal cancer ရှိတဲ့ patient ဒါမှမဟုတ်လို့ရှိရင်သူ့မှာpolyp ရှိဘူးတဲ့ patient ဆိုရင် risk ကပိုများပါတယ်ဒါကြောင့်မလို့diagnosis ရတဲ့အချိန်မှာ colorectal cancer ရှိတယ်လို့တပည့်နဲ့အဲ့ဒီအချိန်မှာ surgeon တွေက colonoscopy လုပ်စေချင်ပါတယ်ဘာလို့လဲဆိုတော့
through a synchronous cancer shidala, synchronous cancer zora, now the niyama cancer shidela zora tijana ye, biro a treatment paylo, bidware change aloshi, the knit, damamolution, tone, damolution, nani jai, colonoscopy or through losijima, babilo reso, a luriha, colorectal cancer, pian people, a young risk yamare. Now, polyp shide luria, through ale, polyp pian people, damamolution, cancer pian people, risk shide to jamolo, polyp size, shape, and through histology ma moody biro, Peropian lower mesorea, guideline shiva. Yado api Tongure Pumialoshi in 3 years, Damolo Polica Tongure Neloshi in 5 years, so we are Piamio colonoscopy losage. Next slide. The environmental link bar. So the patient body, Yado api ta sare lu, Damolo si sare lu, Damoloshi yet out there, silly out the lureha, colorectal cancer, Pupian. Dilemma colorectal cancer people protective factor regular physical activity loaded luye on NSAID especially aspirin body very protective factor. Next slide. Di ha ba upya jin na le so ro obesity body ko ye body weight ka bere ma shi le so ra di equation ne thong lo ya pare tike lo overweight or obese ဖြစ်လို့ရှိရင် weight loss ဖြစ်ဖို့ recommendation ဒါ patient တွေကို recommend လုပ်ရင်ဒီလိုလုပ်လို့ရပါတယ်ဘာလို့လဲဆိုတော့ဒီမှာ most of the cancer သူတို့ study လုပ်တဲ့အခါကျတော့ 13 cancer မှာ most of the time is associated with the obesity ဆိုတော့ recommendation က calorie များတဲ့အစာကို short စားဖို့ most of the time junk food တွေမစားဖို့ဒါမှမဟုတ်လို့ရှိရင် calorie burn ဖြစ်စေအောင် physical activity လုပ်ဖို့နဲ့ sedentary lifestyle ရှောင်ဖို့ဒါ recommendation ဒါ summary လေးပါ next slide ကျွန်တော် pathogenesis ကိုပထမတော့မထည့်ဖို့ပါဒါပေမဲ့မနေ့ကပို့လိုက်တဲ့ question တွေထဲမှာဒီဥစ္စာတွေ့လို့ကျွန်တော်ဒီဟာလေးကိုထည့်ထားပါတယ်ဒီဇာတ်လေးကဘာကိုပြချင်တာလဲဆိုတော့ပထမဦးဆုံးကိုလုံး cell သေးသေးလေးကသူ့ရှိမှာ changes တစ်ခုဖြစ်ပြီးတော့အဲ့ဒီကနေပြီးတော့စပြီးတော့adenoma ဆိုတဲ့ဟာတစ်ခုစဖြစ်ပါတယ်အဲ့ဒီကနေပြီးတော့ chromosome different way of chromosome instability ကနေ cancer ဖြစ်သွားတာပါဒါကိုပြချင်တာဘာကိုပြချင်တာလဲဆိုတော့ colon cancer က precursor ရှိပါတယ်အဲ့ဒီ adenoma stage မှာတွေ့လို့ရှိရင် prevent လုပ်လို့ရပါတယ် adenoma are different shape size သေးသေးလေးဆိုရင် adenoma ကြီးလာလို့ရှိရင် tubular adenoma ဒီတဲ့ကြီးလို့ရှိရင် tubulovillous and villous adenoma ဒါမှမဟုတ်လို့ရှိရင်သူတို့က different shape of size သူတို့က set size ဒါမှမဟုတ်လို့ရှိရင် pedunculated အဲ့လိုနီးမျိုးနဲ့တွေ့လို့ရပါတယ်တွေ့တဲ့အချိန်မှာထုတ်လိုက်ကျွန်တော်တို့ကတ်ထုတ်နိုင်လို့ရှိရင် cancer ကို prevent လုပ်နိုင်ပါတယ် next slide so ဒီ slide လေးကဘာကိုပြချင်တာလဲဆိုတော့ colorectal cancer ကဘာနဲ့စရလဲဆိုရင် polyp သေးသေးလေးနဲ့စတာပါဒီဟာကအဲ့ဒီပထမအဆုံး layer မှာ polyp ဖြစ်နေစပြီးတော့အောက်ကို spread ဖြစ်လို့ရှိရင် cancer လို့ခေါ်ပါတယ်ဒါပေမဲ့အရေးကြီးဆုံးဟာဘာလဲဆိုတော့ polyp တိုင်းဟာ cancer မဖြစ်ပေမဲ့ cancer all the cancer start with the polyp ပါဒါကြောင့်မို့လို့ဒီ polyp ကိုထုတ်နိုင်လို့ရှိရင် cancer ကို prevent လုပ်ပါတယ် next slide so ဒီ patient ကကျွန်တော်ရဲ့ patient မှာ49နှစ်ယောက် female no history of family history no prior colonoscopy present to the hospital with abdominal pain bowel habit change and then a few history of constipation and usually they did the CAT scan what CAT scan showing is that little one is there is a mass in the sigmoid area so later we find we schedule for the colonoscopy next slide so left side is that's a cancer so we cannot pass a scope and then so and the CAT scan also show there's a metastasis the little one on the right side there's a metastasis to the liver
အဲ့ဒါကြောင့်မလို့အဲ့ patient ဟာ13 cycle of neoadjuvant chemotherapy ရပါတယ် 6 months later ကျတော့ surgeon ကအဲ့ဒီရှိတဲ့ cancer ကိုဖြတ်ထုတ်နိုင်ခဲ့ပါတယ် and the same time the different surgeon ကအဲ့ဒီ liver tissue အဲ့ဒါ segment 3ပါအဲ့ဒီ liver 3 that segment ကိုဖြတ်ထုတ်ပြီး the same time they did the laparoscopic ultrasound ablation လုပ်ပြီးအဲ့ patient ကအခုထိအသက်ရှင်ခဲ့ပါ this is a stage 4 cancer patient ပါအခုထိ still alive next slide so this is a summary of what they are trying to do so ကျွန်တော်တို့ကဒီ summary တွေကဘာကိုပြောချင်တာလဲဆိုတော့ colorectal cancer ကဆောင်းနိုင်နေများဆောပြီးကျွန်တော်တို့ရှာတွေ့လို့ရှိရင်အသက်ရှင်ဖို့ပိုများပါတယ်next slide so ဒီဟာ screening guideline ပါ so a few of the question ဒီနေ့မနေ့ရတဲ့တဲ့ဒီထဲမှာအဖြေပါပါတယ်ကျွန်တော်ဖြည်းဖြည်းလေးပြောပါမယ်ပထမscreening လုပ်မယ်ဆိုလို့ရှိရင်ပထမဆုံးလူနာကိုပြောရမှာအဲ့ဒီမှာ different kind of screening test ရှိပါတယ်သူတို့ပြောပြရမှာဘယ်ဟာရဲ့ advantage ဘယ်ဟာပိုကောင်းတယ်ဘယ်ဟာပိုမကောင်းဘူးနောက်ဘယ်လောက်ကြာမှာ follow up လုပ်ရမယ်ဆိုတဲ့ဟာပထမဆုံးရှင်းပြပါပြီးတော့ test တစ်ခုလုပ်မယ်ဆိုရင်အဲ့ဒီ test နဲ့ stick လုပ်ပါအဲ့ဒီ test တစ်ခုကိုပဲဇက်တိုက်သုံးပါဒါပေမဲ့ test ဘယ်လိုပဲလုပ်နောက်ဆုံးကြရင် positive ဖြစ်ရင်တော့ colonoscopy လုပ်မယ်ဆိုတဲ့ဟာကိုကြိုပြောပါ colonoscopy မလုပ်ချင်ဘူးလို့ပြောလို့ရှိရင်အဲ့ဒါကိုအရင်ပြောပြီးတခြား test နဲ့စလို့ရပါတယ် so ဒီထဲမှာပထမဦးဆုံးနှစ်ခုက test ဒါ stool ကိုသုံးတဲ့ test ပါအဲ့ဒီမှာ guaiac positive test ရှိပါတယ်ဒါပေမဲ့ဒီမှာသူတို့ကအဲ့ test ကအစာရှောင်ရမယ်သုံးခါပို့ရမယ်ဆိုတဲ့အတွက်ကြောင့်မလို့ FIT ကို prefer လုပ်ပါတယ် FIT ကဘာအဲ့ test ကဘာကိုရှာတာလဲဆိုတော့သူက stool ထဲမှာရှိတဲ့ hemoglobin ကိုသူက antibody နဲ့ရှာတာပါဒါပေမဲ့အဲ့ဒီ test ရဲ့မကောင်းတာတစ်ခုကသူက polyp ကိုတစ်ခါတလေကြာရင်ရှာလို့မတွေ့ပါဘူးဒါပေမဲ့ colorectal cancer ကိုသူက sensitivity နဲ့ specific sensitivity ဆိုတာကသူက test positive ဖြစ်ဖို့အများများပါတယ်တကယ်လို့ test positive ဖြစ်ရင် specificity လည်းများပါတယ် so နောက် test တစ်ခုက multi targeted DNA သူ့ရဲ့ training က Cologuard ပါဒါ very sensitive and very specific test ပါသူ့ရဲ့ advantage over the FIT ကသူက advanced polyp တွေကိုသူ detect လုပ်ပါတယ် so stool test နှစ်ခုကပထမ test ကနှစ်တိုင်းလုပ်ဖို့လိုပါတယ် multi targeted DNA test က every 3 years လုပ်ဖို့လိုပါတယ်ကျွန်တော်ဒီထဲမှာ blood test တစ်ခုကိုထည့်ပေးထားပါတယ်ဒါပေမဲ့အဲ့ဒါကို recommend မလုပ်ပါဘူးဘာဖြစ်လို့လဲဆိုတော့ sensitivity ကသူကတဝက်တည်းနည်းပါတယ်တဝက်တည်းနည်းပါတယ်ဆိုတော့ patient test လုပ်တိုင်းမှာသူက cancer ရှိတဲ့လူရဲ့တဝက်ကိုသူ miss ဖြစ်နိုင်ပါတယ်ဒါကြောင့်မလို့သူတို့ recommend မလုပ်ပါဘူးဒါပေမဲ့အဲ့ဒီ test ကဒါဒီဟာလဲသုံးလို့ရပါတယ် next slide so ဒီထဲမှာအောက်ဆုံးဟာက CAT scan ပါသူက colorectal cancer ကိုသူက detect လုပ်တဲ့ sensitivity ရမ်းမြင့်ပါတယ်ဒါပေမဲ့သူက polyp တွေကြားတဲ့အခါကျတော့သူကတခါတလေ flat polyp ဒါမှမဟုတ်ရှိရင် small polyp ဆိုရင်သူ miss ဖြစ်ပါတယ်ဒါပေမဲ့အားလုံးထဲမှာဒီဘက်ဒီဒုတိယ slide မှာရှိတဲ့အားလုံးက bowel preparation လိုပါတယ်သူရဲ့ recommended follow up က every 5 year ပါဒီမှာတချို့ insurance တွေကအသက်ငယ်တဲ့လူတွေကို flex sigmoidoscopy recommend လုပ်ပါတယ် so သူ့ရဲ့သူလည်း9နှစ်ကနေ10နှစ် recommend လုပ်ပါတယ်ဒီဘက်မှာရှိနေတဲ့ test 3ခုတည်းက2ခုကသူတို့လုပ်လို့ရှိရင် colorectal cancer incident နဲ့သူတို့ကြောင့်သေနဲ့နှုံကြမယ်ဆိုတဲ့ဟာကို study backup ရှိပါတယ်ဒါပေမဲ့အားလုံးကို summary ပြောလို့ရှိရင် stool test ရတခြား test တွေက2မျိုးလုပ်လို့ရပါတယ် patient ကိုပြောတဲ့အချိန်မှာ 2 step လုပ်လို့ရတယ် stool နဲ့စမယ်ဒါမှမဟုတ်လို့ရှိရင်တခြား test တစ်ခုနဲ့စမယ် positive ဖြစ်ရင်တော့ colonoscopy လုပ်လိမ့်မယ်ဒါမှမဟုတ်လို့ရှိရင် colonoscopy တစ်ခါတည်းသွားလို့ရပါတယ်
Next slide. The slide ကဘာကိုပြောချင်တာလဲဆိုတဲ့အခါကျတော့အခုနောက်ဒီမှာရှိနေတဲ့ different society တွေက recommended age ကိုပြောချင်တာပါဒီမှာ most of the society တွေက colorectal cancer screening ပဲအသက်စစေခြင်းလဲဆိုရင် most of them က45နှစ်စစေခြင်းပါတယ် except American College of Physicians ပါ so ဘယ်အချိန်မှာရမလဲဆိုရင် most of the society က70အသက်85နှစ်အဲ့ဒီမှာ except US Preventive Task Force နဲ့ American Cancer Society က depending on the patient life expectancy မှာ85နှစ်အထိလုပ်လို့ရပါတယ် next slide ဒီအသက်ဘာလို့45နှစ်ကစစေခြင်းနဲ့ဟာလဲဆိုတော့ဒီ slide လေးကိုကျွန်တော်နည်းနည်းရှင်းပြခြင်းပါတယ်မနေ့ကမေးခွန်းတစ်ခုထဲမှာအဲ့ဒီအဖြေကဒီထဲမှာပါပါတယ်ဘာလို့ပြောတာလဲဆိုတော့ဒီ data က colorectal cancer incident ဒုတိယ column ကိုကြည့်ပါအဲ့ဒီမှာများသောအားဖြင့်အသက်50ကျော်တဲ့လူတွေမှာဖြစ်တယ်ဆိုပေမဲ့12ရာခိုင်နှုန်းသော colorectal cancer တွေကအသက်50အောက်ငယ်တဲ့လူတွေမှာဖြစ်တာပါဒါကြောင့်မို့လို့သူတို့ကအခု recommended ဒီ colorectal cancer screening ကိုစစေခြင်းနဲ့အသက်ကိုသူတို့45နှစ်ကိုပြောင်းလိုက်တာပါ now next slide ဒီဟာစောစောကပြောခဲ့တဲ့ screening method ကိုဘယ်လိုလုပ်ပြီးတော့သုံးလဲဆိုတဲ့ဟာလေးကိုပြောတာပါမနေ့ကမေးခွန်းတစ်ခုရဲ့အဖြေကဒီထဲမှာပါတကယ်လို့ patient ကအသက်40 patient က blood in the stool hemorrhage မဖြစ်ဘူးဆိုလို့ရှိရင်ဘာလုပ်ချင်လဲဆိုဒီဟာကပထမအဆုံးက patient က symptom ရှိသလား symptom မရှိဘူးလားမရှိဘူးမဟုတ်ဘူး symptom ရှိတယ်ဆိုရင် evaluation any test နဲ့စပါဘာဖြစ်လို့လဲဆို blood ဝန်းထဲမှာသွေးပါနေပြီဆိုရင် test လုပ်ဖို့လိုပါတယ်ဒါမှမဟုတ် patient က asymptomatic ဆိုရင်နောက်တစ်ခုကတခြား history တွေရှိသလားမရှိဘူးဆိုရင် screening age က45ပါတခြား history တွေရှိတယ်ဆိုလို့ရှိရင်ပထမဆုံး history က family history ရှိတယ်အဖေမှာ cancer ရှိတယ်အမေမှာ cancer ရှိတယ်ဆိုလို့ရှိရင်ပထမဆုံးကအဲ့ဒီလူတွေရဲ့အသက်က40တဲ့ကြီးတယ်ဆိုတော့40တဲ့ကြီးတယ်ဆိုလို့ရှိရင်40မှာစဒါမှမဟုတ်လို့ရှိရင်အဲ့ဒီငယ်လို့ရှိရင်10 year နှုတ်ပြီးတော့အဲ့ဒီအချိန်မှာစပြီးတော့ကြိုက်တဲ့ test နဲ့စဒါမှမဟုတ်လို့ရှိရင် genetic ဒီ familial cancer syndrome ဆိုရင်တော့genetic screening test လုပ်ဖို့လိုပါတယ်ဒါမှမဟုတ်လို့ရှိရင် test မလုပ်နိုင်ဘူးဆိုလို့ရှိရင် most common familial syndrome ဖြစ်တဲ့familial adenomatosis polyposis syndrome ဆိုလို့ရှိရင်အဲ့ဒါကိုအသက်10နှစ်မှာsigmoidoscopy နဲ့စလို့ရပါတယ်ဒါပေမဲ့ Lynch syndrome ဆိုရင်တော့ full colonoscopy လိုပါတယ်next slide ဒီဟာ summary of ကျွန်တော်ရဲ့ slide တွေပါ so အားလုံးပြောခဲ့တဲ့ထဲမှာ risk factor တွေကဘယ်ဘက်ကဟာပါ so protective factor က physical activity ရယ် aspirin ရယ် combination of hormone replacement and polyp removal ပါ so yeah ကျွန်တော်တို့ကိုပြည့်စုံတွေကျွန်တော်ဟိုesophageal cancer slide လေးတင်ပေးပါ Yep, next slide. So ပထမဆုံးကျွန်တော် patient တယောက်ကြောင့်ပြောပြချင်ပါတယ်ဒါ 65 years old Caucasian male with a history of obesity. He has a reflux for more than 5 years. He has a history of smoking. So this is a upper endoscopy finding. I think you can see any out the doubleရဲ့အောက်ဆုံးဟာလေးက hiatal hernia ပါဓာတ်ပုံရဲ့အလဲဘယ်ဘက်ကဟာလေအဲ့ဒီမှာ nodule လေး little သူက bump လေးပါအဲ့ဒီ bump လေးကိုကျွန်တော်တို့ biopsy ယူလိုက်ပါတယ် next slide
so ဘယ်ဘက်ကဟာကအဲ့ဒါ Barrett esophagus ပါဘာလို့လဲဆိုတော့ squamous mucosa တဲမှာဒါတွေက glandular tissue တွေဆိုတော့ဒါ Barrett esophagus so ကျွန်တော်တို့အဲ့ဒီlittle nodule လေးကို EUS လုပ်ကြည့်တဲ့အခါကျတော့ဒါကသူက mucosa ထဲမှာပဲရှိတယ်အထဲထဲကိုမဝင်ဘူးဆိုတဲ့အခါကျတော့ next slide yeah next slide so ကျွန်တော်တို့endoscopic mucosa resection လုပ်ဖို့ဆုံးဖြတ်ပြီးတော့ဒါ cap assisted EMR လုပ်တာပါ so အဲ့ဒီမှာ tissue လေးပေါ်လာပါလိမ့်မယ် yeah ဒါကျွန်တော်တို့ဖြတ်ထုတ်လိုက်တဲ့ဟာပါ next slide so အဲ့ဒါကျွန်တော်တို့ထုတ်လိုက်တဲ့နေရာပါအဲ့မှာနည်းနည်းတော့သွေးထွက်တယ်ဒါပေမဲ့ကျွန်တော်တို့ခဏဆောင်ကြည့်တော့သူ့ဘာသူရပ်သွားတယ်ဆိုဒီဘက်က slide ကဒီ arrow အနီလေးတွေကဘာကိုပြောတာလဲဆိုတော့သူက mucosa ကနေပြီးတော့ invasion ဖြစ်ပြီး submucosa တွေကိုရောက်နေတာပါရောက်နေတဲ့အခါကျတော့ဒါ cancer so ဒါ stage 1 T1 so next slide so this is the same patient 2 months later so ကျွန်တော်တို့ပြန်ပြီးတော့ repeat လုပ်တဲ့အချိန်ကျတော့ဒါအကုန် normal ဖြစ်သွားတာပါ next slide so yeah the esophageal cancer ကျွန်တော်တို့ worldwide မှာ very high ပါ but ဒါပေမဲ့ America မှာ only 1% of cancer ပါ so it's pretty low so next slide so cancer esophagus မှာကျွန်တော်နှစ်ခုကိုပြောရပါမယ် so slide တွေထဲမှာတစ်ခုချင်းကျွန်တော်ပြောပါမယ်ဒါပေမဲ့so နှစ်ခုလုံးပြောရမယ်ဆိုတဲ့အခါကျတော့တစ်ခုချင်းပြောပါမယ် so အဲ့ဒီမှာ squamous cancer ကဘယ်မှာ common ဖြစ်တယ်လဲဆိုတော့ upper နဲ့ mid esophagus မှာဒါ squamous epithelium မှာ common ဖြစ်ပါတယ် adenocarcinoma lower esophagus အဲ့ဒီမှာ common ဖြစ်ပါတယ် next slide so squamous cell cancer risk factor exposure related ပါ so သူကဒီကမ္ဘာပေါ်မှာရှိတဲ့တချို့နေရာတွေမှာ incident အများများပါတယ် so especially literature ထဲမှာ Iran Saudi Asia မှာဆို China နဲ့ India မှာ squamous cell cancer ရဲ့ incident ပိုများပါတယ်အဲ့ဒီနေရာတွေမှာ men and women cancer affected by equally ဒါပေမဲ့ developed country တွေကြတဲ့အခါကျတော့သူကယောက်ျားတွေမှာပိုဖြစ်ပါတယ်သူက risk factor က developed country မှာ alcohol နဲ့ tobacco ဒါပေမဲ့ endemic area Middle East ဆို Saudi Asia တွေမှာကြတော့သူကဘယ်လိုကြောင့်ဘာကြောင့်ဖြစ်တာလဲဆိုရင်ဒီ food ထဲမှာပါနေတဲ့ carcinogen တွေကြောင့်ဖြစ်တာပါနောက်ပြီးတော့ risk factor နာသာတစ်ခုကဒီမှာ African American တွေရဲ့ incident က Caucasian တွေတဲ့ပိုများပါတယ် next slide so ဒီ cancer esophagus ကသူ့ရဲ့ incident ကဘယ်မှာပိုများလဲဆိုရင်ဒီ patient တွေမှာ esophageal disease ရှိတဲ့လူတွေမှာပိုများပါတယ် so esophageal stricture ဒီ esophageal stricture က any type ပါ especially တော့ဒီ costate တို့ line injury ကြောင့်ရတဲ့ esophageal stricture ဒီ Plummer-Vinson syndrome အဲ့မှာ esophageal webs glossitis ဒါ anemia ကြောင့်ရတဲ့ syndrome ပါနောက်တစ်ခုက tylosis ဆိုတာ hyperkeratosis ဆို thicken ဒီလက်မှာလက်တို့ခြေပွားတို့ esophagus မှာအဲဒီ squamous epithelium မှာဒီ mucosa အထူကြီးဖြစ်တဲ့ဟာတွေကြောင့်တခါတလေကျတော့ပါးစပ်ထဲမှာဒီ white patch တွေလည်းတွေ့လို့ရပါတယ်ဒီနောက်တစ်ခုက Fanconi anemia is not the Fanconi syndrome this is the Fanconi anemia after bone marrow transplant မှာ esophageal cancer ဖြစ်နိုင်ပါတယ်နောက်ကျန်တဲ့ဟာတွေကတော့ motility disorder esophagus မှာဖြစ်နိုင်တဲ့ motility disorder တွေကြောင့်အဲ့ဒီရှိတဲ့လူတွေမှာ esophageal cancer ပိုများပါတယ် next slide so ဒါက esophageal adenocarcinoma ပါ adenocarcinoma ဘယ်လိုရှိမှာ common ဖြစ်လဲဆိုရင် Caucasian men older နောက်ပြီးတော့သူတို့ကဒီ reflux for more than 5 years အဲ့ဒီကနေ Barrett metaplasia ဖြစ်တဲ့လူ obesity သူတို့က obesity ကဘယ်ဟာကိုပြောချင်တာလဲဆို central obesity ကိုပြောချင်တာပါ central obesity and tobacco smoking ကိုပြဆိုရင်နောက်တစ်ချက်နှိပ်ပါ so ဒါ typicalဒီလို picture ရှိတဲ့လူမျိုးမှာဒါ esophageal adenocarcinoma ဖြစ်နိုင်ပါတယ် next slide
So that you know long and never you know the diagnosis are patient ma so 65 years old Hispanic me past medical history he smoke and drink so to the say on balula les or progressive solid dysphagia သူကအသားမျိုးလို့မရလို့ဆိုလာတော့ဒါ endoscopic finding မှာ so biopsy က squamous cell cancer ပါ next slide EUS လောက်ကြည့်တဲ့အခါကျတော့သူက2 centimeter mass and သူကဒီ lymph node involvement တွေ့တဲ့အတွက်ကြောင့်မလို့ဒါသူက more than stage 1 more than stage 1ဆိုတော့ကျွန်တော်တို့ surgery ကို consult လုပ်တော့ surgery ကမလုပ်နိုင်ဘူးလို့ပြောတော့ oncology ကို consult လုပ်တော့ oncology ကပြောပါတယ်သူတို့ neo adjuvant လုပ်ချင်တယ်လို့ပြောတော့ next slide အဲ့ဒါနဲ့ကျွန်တော်တို့ esophagus ကိုဒီဘယ်ဘက်ကဟာ dilate လုပ်တာပါညာဘက်ကဟာ fluoroscopy မှာကျွန်တော်တို့အဲ့ esophagus stricture ကို stress လုပ်ပြီးတော့ next slide ကျွန်တော်တို့ stent ထည့်လိုက်ပါတယ် so အဲ့ patient ဟာအခု neo adjuvant therapy ပါ so next slide so esophageal cancer screening for general public or on သူတို့က low risk patient တွေအတွက်သူတို့က screening recommendation မရှိပါဘူးဒါပေမဲ့ high risk patient တွေဖြစ်တဲ့ဥမာ inherited syndrome မှာ tylosis syndrome အဲ့လိုလူမျိုးတွေကိုကြတော့ endoscopy အသက်20မှာစပြီး screen လုပ်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင် patient က family member က Barrett esophagus ရှိတယ်ဆိုရင် upper endoscopy နဲ့အသက်40ကစပြီး screen လုပ်လို့ရပါတယ် next slide ဒါပေမဲ့ endemic ဖြစ်တဲ့ area ဟို China မှာဆိုရင်တော့သူတို့ upper endoscopy နဲ့သူတို့ screen လုပ်တဲ့အတွက်ကြောင့်မလို့ incident နဲ့ mortality ကျသွားတယ်ဆိုတဲ့ study ရှိပါတယ် yeah next slide so ဒီမှာက high risk ရှိတဲ့လူတွေကိုဘယ်လိုလုပ်လို့ရလဲဆိုတော့သူတို့စောစောက stricture ရှိတဲ့လူ tylosis ရှိတဲ့လူ Fanconi anemia ရှိတဲ့လူ achalasia ရှိတဲ့လူဒီလိုလူတွေကြတော့ upper endoscopy နဲ့တစ်နှစ်နဲ့ annually ဒါမှမဟုတ်ရှိရင်တစ်နှစ်or နှစ်နှစ်သူတို့ screen အလုပ်ခံပါတယ်နောက်တစ်ခုကဒီ reflux ရှိတဲ့လူတွေအဲ့ဒီဟာတွေကို ACG နဲ့ British Society of Gastroenterology က screen အလုပ်ခံပါတယ်အဲ့ဒါ chronic reflux risk factor more than 2 to 3အဲ့ဒီလူတွေကိုသူတို့ screening လုပ်လို့ရပါတယ် next slide ဒီဟာက surveillance လုပ်တဲ့ဟာကိုကျွန်တော်ပြောပြပါမယ်ဒါကျွန်တော်တို့ patient မှာသူကBarrett esophagus ရှိတယ်အခုဓာတ်ပုံထဲမှာမြင်ရတာဒါ long segment Barrett esophagus ပါ so အဲ့ esophagus ရှိတာကိုကျွန်တော်တို့ဒါ follow up လုပ် biopsy လုပ်ရင်းနဲ့ဒီမှာဘာတွေ့လဲဆိုတော့သူက not only Barrett esophagus သူတို့က high grade dysplasia တွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါ radio frequency ablation RF တွေလောက်တာပါ RF တွေလောက်တဲ့အခါကျတော့ next slide so ဒါ RF တွေလောက်လိုက်လို့ destroy လောက်လိုက်တဲ့ tissue တွေပါ next slide 2 months later all the Barrett esophagus is gone and a biopsy show even the Barrett esophagus is gone so yeah next slide so ဘယ်ဘက်မှာရှိတဲ့ diagram က very busy ပါဒါပေမဲ့ကျွန်တော်ညာဘက်မှာ simple ဖြစ်အောင်လုပ်ပေးထားပါတယ် so Barrett esophagus ဖြစ်တဲ့လူတွေကို surveillance လုပ်မယ်ဆိုလို့ရှိရင် dysplasia မရှိဘူးဆိုရင်3နှစ်က5နှစ်ဒါမှမဟုတ် low grade dysplasia ရှိတယ်ဆိုရင်annual 6 to 12 month ဒါမှမဟုတ်လို့ရှိရင် high grade dysplasia ရှိတယ်ဆိုရင်every 3 month upper endoscopy လုပ်ပါ next slide ဒီဟာကဘာကိုပြောချင်တာလဲဆိုတော့ dysplasia ရှိလို့ရှိရင်ဘာလုပ်လို့ရလဲဆိုတာပြောတာပါတကယ်လို့ dysplasia ရှိရဆိုရင်ရှေ့မှာပြခဲ့တဲ့ကျွန်တော် patient လို့ RFA လုပ်လို့ရပါတယ် photodynamic therapy နဲ့ cryoablation လည်းလုပ်လို့ရပါတယ်ဒါပေမဲ့ဒီမှာ less common ပါဒါမှမဟုတ်လို့ရှိရင် dysplasia တင်မကဘူး mucosa abnormality ရှိတယ် like a nodule ပထမ patient လိုပဲ nodule ရှိရဆိုလို့ရှိရင်သူ့ကို EMR လုပ်လို့ရပါတယ် next slide ဒါ summary of the esophageal cancer ပါဒီမှာ risk factor က
so esophageal cancer နှစ်ခုဖြစ်တဲ့ကြောင့်မလို့ squamous cell cancer အတွက်ဆိုလို့ရှိရင် risk factor smoking သူ့ရဲ့ protective factor avoiding smoking and alcohol use နောက်အောက်ကဟာက adenocarcinoma ရဲ့ risk factor reflux ပါ protective factor က radio frequency ablation of esophagus ပါ chemo prevention especially with aspirin ကလူတိုင်းအတွက် recommend မလုပ်ပါဘူးဒါပေမဲ့ heart disease ရှိတဲ့လူတွေကြားရင်တော့ recommend လုပ်ပါတယ်ကိုပြည့်စုံတွေနောက်တစ်ခုကိုရွှေ့ပေးပါမနေ့ကပို့လိုက်တဲ့မေးခွန်းတွေထဲမှာဒီထဲမှာတချို့ပါပါတယ်ကျွန်တော်တချို့ slide လေးတွေကိုcancer prevention အတွက်မဟုတ်ပေမဲ့ကျွန်တော်တချို့ဟာလေးတွေထည့်ထားပါတယ်ကျွန်တော်ပြောပြပါမယ် yeah next slide so ဒီ cancer of stomach ကကျွန်တော်တို့ gastric adenocarcinoma အကြောင်းပဲပြောပါမယ်တခြား cancer တွေအကြောင်းမပါပါဘူး yeah next slide so cancer of stomach worldwide very common so a few years ago this is the second most common cancer so now it's a fifth most common cancer ဘာဖြစ်လို့ဒီလိုကျသွားရလဲဆိုလို့ရှိရင်သူတို့ဘာလို့ဖြစ်ရတာလဲဆိုတော့ cancer of this stomach ဒီ entrance နဲ့ entrance မှာရှိတဲ့ stomach cancer incident ကျသွားလို့ဒီဒုတိယ cancer ကနေပြီးတော့fifth cancer ကိုဖြစ်သွားတာပါ United States မှာ cancer incidence are very low so next slide ဒီ data လေးကိုကျွန်တော်ပြချင်ပါတယ်ဘာလို့ဖြစ်လို့လဲဆိုတော့ဒါကဘယ်ကယူထားတာလဲဆိုတော့ surveillance epidemiology and end result ဒါ2021 data ပါဘာလို့ပြချင်တာလဲဆိုတော့ horizontal line မှာပါ year ပါ from 1975 to 2018 မှာ vertical line က rate per 100,000 so there's ဒီမှာဘာလို့ပြချင်တာလဲဆိုတော့ incidence ကသူတို့ slowly trending down မှာဒါပေမဲ့ both male and female ပါဒါပေမဲ့ incidence က male မှာပိုများပါတယ် next slide ဒါကျွန်တော် patient တယောက်ပါ so သူက70 years old past medical history he has the smoker lung disease but he's still smoking he's still drinking he like barbecue he barbecue every week or so no other endoscopy before and then he has a previous unremarkable colonoscopy and he present with the upper GI bleed so he throw a blood through melena and he has a blood loss anemia so we did the upper endoscopy this is an ulcer it's a huge ulcer in the greater curvature and then we biopsy issue chronic gastritis there's no H pylori and then it has a high grade dysplasia so we discuss in the tumor board and then most likely there's going to be cancer so he end up with the subtotal gastrectomy so now he's still alive and he's cancer free for now next slide so this is a different patient so this is a 70 years old Hispanic female she's a recent migrant from South America she presented with abdominal pain not improved with the H pylori treatment so and then and the primary doctor referred to us and she has a lot of weight loss so we did the upper endoscopy there's a huge large mass ulcerated mass in the entrance so and we walk up and this biopsy come back as a adenocarcinoma walk up show she has a stage 4 so we put the oncology said hey can you guys put the palliative stent so patient can eat normally so we put the palliative duodenal stent so she's still alive so yeah next slide please soဒီဟာဘလူးတွေမှာ cancer of stomach common ဖြစ်တာကိုပြပါမယ်ကိုပြည့်စုံတွေတစ်ချက်ချင်းနှိပ်ပေးပါ so ဒီမှာ male က female တဲ့ပိုincident ပိုများပါတယ် age က older than 60 certain ethnicity has a more common cancer has a more common to have a gastric cancer
in people who live in a certain area. So this is a so especially in people who work in certain occupation, they are prone to have a gastric cancer. Yeah. Next slide, please. So gastric cancer ကဘယ်သူတွေမှာ common ဖြစ်လဲဆိုရင် patient မှာ family history ရှိလို့ရှိရင်ဒါမှမဟုတ်လို့ရှိရင် any kind of stomach surgery ရှိလို့ရှိရင်ဒါမှမဟုတ်လို့ရှိရင် stomach lining မှာ any disease ရှိလို့ရှိရင် especially pernicious anemia ဘာဖြစ်လို့လဲဆိုတော့ atopic gastritis ဖြစ်နိုင်လို့ atopic gastritis ကိုယ်တိုင်ကလည်းဒါ one of the risk factor intestinal metaplasia ဒါလည်း risk factor patient who has a polyp ဒါလည်း risk factor ပါ next slide so the stomach cancer risk ကဘယ်သူတွေမှာပိုပြီးတော့များတယ်လဲဆိုလို့ရှိရင်ဒီအစာfood တွေကို preserved by salting salted fish ဒါငါ6ပါကျွန်တော်လည်းကြိုက်ပါတယ်ဒါပေမဲ့ဒီဟာစားလို့ရှိရင်ဒါ cancer risk တက်ပါတယ်နောက်တစ်ခုက smoke food ဒါ barbecue လုပ်တဲ့ဟာမျိုးတို့ grill လို့အဲ့ဒါစားလို့ရှိရင် gastric stomach cancer risk တက်ပါတယ် yeah next slide so stomach cancer ရဲ့ risk ကဘယ်လိုလူမျိုးတွေမှာပိုပြီးတော့ဖြစ်နိုင်လဲဆိုလို့ရှိရင် inherited cancer syndrome inherited cancer syndrome ဆိုတာကိုယ့်ရဲ့မိသားစုမှာရှိခဲ့လို့ရှိရင်အဲ့ရှိခဲ့လို့ရှိရင်ဒီ stomach cancer ဖြစ်ဖို့ chance ပိုများပါတယ်ဒါပေမဲ့overall ကြည့်လို့ရှိရင် stomach inherited cancer syndrome ကအမှန်တန်နည်းပါတယ်ဒီထဲမှာ cancer syndrome တခြားတွေလည်းရှိပါတယ်ဒါပေမဲ့ 100% stomach cancer ဖြစ်နိုင်တဲ့ဟာကအပေါ်ဆုံးကဟာပါ hereditary diffuse gastric cancer syndrome ပါ next slide so ဒါ environmental risk factor ပါ so stomach cancer ကဘယ်လူတွေမှာပိုဖြစ်နိုင်လဲဆိုလို့ရှိရင်ဒီအစားအသောက်ထဲမှာအသားအများကြီးစားတဲ့လူတွေဒါမှမဟုတ်အသီးအရွက်မစားတဲ့လူတွေobese ဖြစ်တဲ့လူတွေ overweight ဖြစ်တဲ့လူတွေဒါမှမဟုတ်လို့ရှိရင် social habit ကအရက်တောက်တယ်အရက်လည်းသူတို့က study လုပ်ထားတာတော့နည်းနည်းတောက်တယ်မဟုတ်3 drink or more တောက်တဲ့လူတွေဒါမှမဟုတ် tobacco သုံးတဲ့လူတွေဆေးလိပ်တောက်တဲ့လူတွေနောက်ဒီထဲမှာ protective factor ဖြစ်တာaspirin NSAID ထဲမှာ aspirin ဒါ chemo prevention ဖြစ်တယ်လို့ပြောတယ်ဒါပေမဲ့ benefit ကဘယ်လူတွေမှာပဲရလဲဆိုလူတိုင်းကိုကျွန်တော်တို့ recommend မလုပ်ပါဘူးဘယ်လူတွေမှာပဲပိုပြီး benefit ဖြစ်လဲဆိုတော့ heart disease ရှိတဲ့လူတွေမှာပိုပြီး beneficial ဖြစ်ပါတယ်ဒီမှာ antioxidant ဒါ food supplement မှာသူတို့က protective factor လို့ပြောပေမဲ့ဒီဟာပုံမှန်ကျွန်တော်တို့လိုhealthy food စားနေတဲ့လူတွေမှာဒါ affecting မဖြစ်ပါဘူးဒါ poor nutrition ဖြစ်တဲ့လူတွေမှာဒါ protective factor ပါလို့ပြောတာပါ next slide so ဒီ slide ကကျွန်တော်ပထမမထည့်ပါဘူးနောက်မှထည့်ထားတာပါဘာဖြစ်လို့ဆိုမနေ့ကမေးခွန်းတွေထဲမှာဒီ slide လေးကအဖြေပါပါတယ်သူတို့ကဒီ slide ကဘာကိုပြောချင်တာလဲဆိုတော့ပထမအဆုံးကmost of the literature မှာကြည့်လို့ရှိရင် gastric adenocarcinoma က step wise process နဲ့သွားတယ်လို့ဒါပထမဆုံးကထင်ပါတယ် so သူတို့ကဘာလို့ပြောချင်တာလဲဆိုတော့ပထမ atopic gastritis chronic gastritis ဖြစ်မယ်အဲ့ဒီ chronic gastritis ကမှကြာလို့ရှိရင် atopic gastritis ဖြစ်မယ်အဲ့ဒီ atopic gastritis ကမှ intestinal metaplasia this is still reversible then later it will go to gastric carcinoma ဒါပထမ propose လုပ်တာပါဒါပေမဲ့ it is not ဒီမှာဘာပြောချင်တာလဲဆိုတော့ဒီဟာကိုသူတို့ဒါကို confirm မလုပ်နိုင်ပါဘူးဆိုတော့ဒီချိန်ကျွန်တော်ပြောချင်တာက stomach cancer မှာ precursor ရလို့ကျွန်တော်တို့ဖမ်းလို့မရပါဘူး next slide ဒါပေမဲ့ဘယ်ဟာတော့ဒီ၃ခုကသူတို့ confirm risk factor ပါ so hereditary diffuse cancer ကဘာလို့ဖြစ်ရတာလဲဆိုတော့ mutation in the gene ပါ CDH1 အဲ့ CDH1 ကဒီ protein ကိုထုတ်တာပါဒါပေမဲ့ဒီ gene mutation ဖြစ်လို့ရှိရင် stomach cancer ဖြစ်ဖို့ risk က 100% ပါ so နောက်တစ်ခုက H pylori infection ပါမနေ့ကမေကွန်းထဲမှာပါပါတယ် H pylori infection treat လုပ်ပြီးရင် stomach cancer risk ဘယ်လိုပြောင်းသွားမလဲဆိုတာဒီဟာအဖြေပါဒီဟာအဲ့ဒီအခု2 to 5 fold increased risk
era ပျောက်သွားပါလိမ့်မယ်ဒါပေမဲ့ဘာလို့ကြောင့်မလို့ H pylori ကနေပြီး cancer ဖြစ်တယ်ဆိုတဲ့ဟာကိုဘယ်မှအတိအကျမပြောနိုင်သေးပါဘူးနောက်တစ်ခုကEpstein-Barr virus infection အဲ့ဒီ Epstein-Barr virus infection က H pylori infection မှာH Helicobacter pylori bacteria မှာရှိတဲ့ KK antigen ရှိတဲ့ strain infected ဖြစ်လို့ရှိရင်သူက cancer ဖြစ်ဖို့ပိုများပါတယ် next slide so ဒီဟာ histologic type ပါဒီထဲမှာဘာကိုပြောချင်တာလဲဆိုတော့သူက gastric cancer ကနှစ်မျိုးရှိပါတယ်ပထမတစ်ခုက intestinal type နောက်တစ်ခုက diffuse type intestinal type က more common ပါယောက်ျားတွေမှာပိုဖြစ်ပါတယ်အသက်ကြီးတဲ့လူတွေမှာပါပြီးတော့သူက most of the time အဲ့ဒီ cancer မှာ H pylori infection ရှိပါတယ် diffuse type ကသူက most of the time associated with blood group A ပါ next slide so ဒီဟာဘယ်အောင်ဒီ slide ကဘာကိုပြောချင်တာလဲဆိုတော့ stomach cancer က early stage မှာsymptom မရှိပါဘူးlater stage က presentation ကကျွန်တော် patient တွေလိုပါပဲဒါတွေဒီလို presentation တွေနဲ့လာနိုင်ပါတယ် next slide ဒီဟာကဘယ်အောင်ပြောချင်တာလဲဆိုတော့ diagnosis က upper endoscopy နဲ့လုပ်ပါတယ် upper endoscopy နဲ့လုပ်တယ်ဆိုတော့ပထမဆုံးကပထမဆုံးထဲမှာဘယ်လိုဟာရှိတယ်ဆိုတာမြင်ရပါတယ်နောက်တစ်ခုကပြီးတဲ့အခါကျတော့မှ biopsy လည်းယူလို့ရပါတယ် so အဲ့ဒီမှာဒီဟာမနေ့က question တစ်ခုပါ so stomach cancer တိုင်းကulcer နဲ့ present မလုပ်ပါဘူးဒါပေမဲ့ ulcer stomach ulcer ရဲ့ 1 to 2% ကပဲ gastric cancer ဖြစ်နိုင်ပါတယ်ဒါပေမဲ့အထဲထဲမှာ stomach ulcer ရှိလို့ရှိရင်ကျွန်တော်တို့ stomach ulcer heal ဖြစ်တဲ့အထိ endoscopy နဲ့ follow up လုပ်ဖို့ recommend လုပ်ပါတယ် next slide ဒီ slide ကကျွန်တော်ဘာကိုပြချင်တာလဲဆိုတဲ့အခါကျတော့ဒီ data က NCHS က data ပါဒီဟာက2019ဘယ်ကနေစလဲဆို1930ကစပါတယ်horizontal line က rate per 100,000ဆိုတော့ဒီမှာဘာကိုပြောချင်တာလဲဆိုတော့ yellow line က male the gray line က female incident so ဒီမှာဘာပြောချင်တာလဲဆို trend downward trend of death rate from 1930 to 2019မှာဒီဟာကိုယူကြည့်လို့ရှိရင်သူတို့ဘာလို့ဒီလို death rate mortality ကျသွားတယ်ဆိုရင်သူတို့ဒီဟာဘာလို့ထင်တာလဲဆိုတော့သူတို့ကဒီ food တွေကို refrigeration ပို့လုပ်လာပါတယ်နောက်တစ်ခုကသူတို့က refrigeration လုပ်ရုံနဲ့မကဘူးသူတို့က salted food ကိုတိတ်မသုံးတော့ပါဘူးဘာဖြစ်လို့မသုံးတော့လဲဆိုဒီမှာအမေရိကမှာ salt သုံးလို့ရှိရင် hypertension ရမယ်ဆိုတော့သိလာတဲ့အကြောင်း salted food တွေမသုံးတော့ဘူး refrigerated ပို့လုပ်တယ်နောက်တစ်ခုက H pylori ဖြစ်လို့ရှိရင်သူတို့က treat လုပ်တဲ့အတွက်ကြောင့်မလို့ဒီ death rate ကကျသွားတယ်လို့သူတို့ယူဆပါတယ် next slide ဒါ summary of gastric cancer ပါ so risk factor တွေကကျွန်တော်ရှေ့မှာပြောပြခဲ့ပါတယ်ဒီမှာ protective factor stop smoking treat the Helicobacter pylori infection နောက်တစ်ခုက appropriately storage of the food ဒီထဲမှာကျွန်တော်မထည့်ထားပါဘူးဒါနောက်တစ်ခုပါ so ကျွန်တော်တို့ကိုပြီးတော့ Reynolds slide ကျွန်တော်ထင်တယ်ကျွန်တော်ကပြီးမေးခွန်းမလို့ရတယ်ဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ဆရာတို့ကျွန်တော်တို့ဟိုဟာလीမေးခွန်းလေးတွေရှိလို့ရှိရင်ကျွန်တော်တို့ raise hand function လေးသုံးပြီးတော့မေးခွန်းလေးတွေမေးလို့ရပါတယ်ခင်ဗျဟုတ်ကိုပြီးတော့ကျွန်တော်တော့မမြင်အောင်နော်ခဏကျွန်တော် ball pen ယူပြီးတော့မေးခွန်းလာလို့ရှိတယ်ဟုတ်ရပါတယ်ဆရာကျွန်တော်တို့မေးပေးပါမယ်ဆရာ chat box ကမေးခွန်းတွေရောကြိုတင်ရရှိထားတဲ့မေးခွန်းလေးတွေရောကျွန်တော်တို့ဒီဘက် organizer ဆရာတယောက်ကမေးပေးပါလိမ့်မယ်ဆရာဟုတ်ဆရာတို့ကျွန်တော်တို့ okay ကိုပြီးတော့ go first ဟုတ်ကဲ့ပါဟုတ်
ကျွန်တော်တို့ဆရာမတွေမိကုန်းလေးတွေရှိရင်ကျွန်တော်လက်လေးထောင်ပြီးတော့ဗောနော် raise hand လေးထောင်ထားလို့ရပါတယ်ကျွန်တော်တို့ဒီကြိုတင်ရရှိထားတဲ့မိကုန်းနဲ့ chat box ကမိကုန်းတွေကိုမေးပေးဖို့အတွက်ဆရာဒေါက်တာကျော်စိုးထက်ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကျေးဇူးပါဆရာ။ဘာလဲ chat box ထဲမှာဆရာမျိုးနိုင်ဆရာနေပြီးတော့မိကုန်းတွေတောက်လျှောက်အများကြီးပဲတက်ထားတယ်ပေါ့နော်ဆရာ။ဆရာမျိုးနိုင်ကနေပြီးတော့ဆရာစီကိုများတိုက်ရိုက်ဆရာမေးမလားမသိဘူးဆရာ။ ကြကျွန်တော်အဲ့ဘယ်လိုဖြေရမှာသူက chat box ဆရာမျိုးနိုင်တိုက်ရိုက်မေးပါလိမ့်မယ်ဆရာရပါတယ်ဆရာဟုတ်ကဲ့ဆရာမျိုးနိုင်ဟုတ်ကဲ့ပါဆရာအတန်လေးဖွင့်ပြီးမေးလို့ရပါတယ်ကျွန်တော်သူတို့ဝင်လို့ရလို့ရှိရင်ဝင်လို့ရတဲ့အချိန်ကျပြောဒီမှာကျွန်တော်ရှိမှာသူတို့ပို့တာမေကွန်29ခုရှိတယ်ဟုတ်ကဲ့ပါဆရာအဲ့ဆိုကျွန်တော်ဆရာမျိုးနိုင်ရဲ့ဟာလေးတွေကျွန်တော်တစ်ချက်လေးဖတ်ပြပါမယ်screening ကတဲ့အသက်50အထက်လူတွေအားလုံးကိုဆရာလောက်ရမှာလားဒီဟာကဆရာပထမဆုံးပြောသွားတဲ့ slide မှာပေါ့နော်သူအဲ့တုန်းကမေးထားတာပါဆိုတော့ screening ကအသက်50အထက်အားလုံးကိုလောက်ရမှာလားအကယ်၍အသက်နဲ့ determine လုပ်မထားဘူးဆိုလို့ရှိရင်တခြား factor တွေတခြား points တွေများ screening လုပ်ဖို့အတွက်များရှိပါသေးသလားလို့မေးထားပါတယ်ဆရာ so ကျွန်တော်တို့ကပထမဆုံး patient ကို screening လုပ်ပို့လို့ရှိရင် patient ကိုshort story မေးတယ်လေမေးတယ်ဆိုတော့ဘာမေးလဲဆိုတော့ family history ရှိသလားဒါမှမဟုတ်ရှင်ရှေ့မှာ colonoscopy လုပ်ထားဘူးသလားနောက်တစ်ခုက symptom ရှိသလားဆိုပြီးတော့အဲ့သုံးခုကတော့မေးရတယ်စောစောကကျွန်တော်အဲ့နောက်ဆုံးကျွန်တော်ရဲ့ colonoscopy colorectal cancer ရဲ့နောက်ဆုံး slide ပေါ့လေ before key point အဲ့ဒီမှာပြောတဲ့အတိုင်းပထမ symptom ရှိတယ်ဆိုလို့ရှိရင်ဒါ diagnostic test တခုခုတော့လုပ်ရမယ်နောက်တစ်ခုက family history ဆိုရင် family history ကဘယ် age မှာဖြစ်ဘူးသလဲအဲ့ဒီဟာရဲ့10နှစ်စောတယ်ဒါမှမဟုတ်အသက်40မှာစနောက်တစ်ခုကသူ့ရဲ့အဲ့ဒီတည်းကလာတဲ့နောက် step က cancer syndrome တွေရှိသလားဆိုအဲ့လိုသွားတာပေါ့တော့သူမေးတဲ့မေးခွန်းကအသက်50အခုအသက်က50တော့မဟုတ်ဘူး45နှစ်စတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာနောက်ဒီ figure immunotest gen in CRC suspected patients ပေါ့နော်အဲ့လိုပြီးသွားပြီဆိုလို့ရှိရင်တော့တဲ့ CA stomach ကော differential ထဲမှာမပါဘူးလားတဲ့အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ upper lower ကျွန်တော် GI scope မလုပ်သင့်ဘူးလားပေါ့နော်ဆရာအဲ့ဒါလေးမေးထားပါတယ်ဆရာthat'sအဲ့ဒီမေးခွန်းကအမတန်မှ common ဖြစ်တယ်အမတန်မှကျွန်တော်တို့ပြောလို့ရှိရင်ဆရာဝန်တွေအားလုံးအတွက်ဒုက္ခရောက်တဲ့ test result ဘာလို့ပြောလဲဆိုတော့ဒီမှာကျွန်တော် screening လုပ်တဲ့ထဲမှာအဲ့ဒီ test ကိုထည့်မထားဘူး recommend မလုပ်ထားဘူးဒါပေမဲ့ကျွန်တော်သိရအများကြီးလုပ်ကြတယ်ပြီးရင် test positive ဖြစ်လို့ရှိရင်လည်းတခါတလေကျတော့ colonoscopy လုပ်ပြီးတဲ့ခါကျတော့ test က still positive လူနာကိုပြောတဲ့ခါကျတော့ colon cancer မရှိဘူးဒါပေမဲ့လူနာက test က positive ဆိုတော့ဟုတ်တယ်ဒါပေမဲ့သူ့ရဲ့အဖြေကဒီလိုသူတို့ study လုပ်ထားတဲ့ဟိုကလူနာကိုဖြေလို့ရတာဒီလိုအဲ့ဒီ FOPD or Guaiac test လုပ်လို့ရှိရင် 2% approximately 2% မှာ cancer တွေ့လိမ့်မယ်ကျန်တဲ့ဟာတွေကတွေ့လိမ့်မယ်ဒါပေမဲ့အဲ့ဒါတွေက life or death မဟုတ်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့သူတို့အဲ့ဒါ test လုပ်လို့ရှိရင်တခါတလေကျတော့ကျွန်တော်တို့ဆရာဝန်တွေကအလုပ်များတဲ့အခါကျတော့လူနာကိုအဲ့ test kit လေးတွေပေးလိုက်ပြီးတော့တေးသေးချာချာမှာလိုက်တာ48နာရီ82နာရီနဲ့48နာရီမတိုင်ခင်မှာ citrus fruit နေမော်ကြီးမတော့ရဘူးတခြား citrus ပါတဲ့ fruit အသီးအနှံတွေမစားရဘူးနောက်ပြီးတဲ့အခါကျတော့အမဲသားမစားရဘူးအဲ့ဒါတွေမမမီလို့ရှိရင်တခါလေ test က positive ဖြစ်တယ်အဲ့ဒါ false positive လူနာကိုတေချာမှာရတယ်ဒီဟာတွေမလုပ်ခင်မှာဒီဟာတွေရှောင်ပါဒါတွေကြောင့်မို့လို့ test ဖြစ်တတ်တယ် citrus fruit တွေစားလို့ရှိရင်ထဲမှာ cancer ရှိတော့မှ negative ဖြစ်တတ်တယ်ဒါပေမဲ့အဲ့ဒီ test positive ဖြစ်ရင်သူမေးတဲ့မေးခွန်းက stomach ကို check လုပ်ဖို့မလိုဘူးလားဆိုတော့ကျွန်တော်တို့
အများအားတော့မလုပ်ဘူးဒါပေမဲ့ဘယ်အချိန်ကျလုပ်လဲဆိုရင်ဒီမှာတစ်ခါတလေကျရင်အနီးမီးယားဖြစ်လို့ရှိရင်တော့ဘယ်လိုပြောလို့ရလဲဆိုရင်ဒါ GI blood loss ဖြစ်နိုင်တဲ့အတွက်ကြောင့်မလို့ GI blood loss ကို colonoscopy မှာဘာမှမတွေ့ဘူးနောက်တစ်နေရာမှာရှားမယ်ဆိုပြီးတော့ upper endoscopy လုပ်လို့ရအဲ့ဒါ option yes ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါတကယ်ကတော့ဒီမှာဒီ figure immuno test တွေကဒီမှာလည်းလုပ်နေပါတယ်ဆရာအများကြီးလမ်းလုပ်ရပါတယ်ဆရာကျေးဇူးတင်ပါတယ်နောက်ထပ်မေးခွန်းတစ်ခုကတော့ဆရာဒီကျွန်တော် OGD scopy လုပ်တဲ့အချိန်မှာ H pylori associated active chronic erosive gastritis with low grade dysplasia ရှိတယ်လို့ပြောပါတယ်ဆရာ antrum of stomach မှာဒါဆိုလို့ရှိရင်ကအသက်ကလည်း38နှစ်ရှိပြီဆိုတဲ့အချိန်ကျတော့သူ့ကို OGD scopy နဲ့နောက်တစ်ချိန်ပြန်ပြီးတော့confirm လုပ်တင်သလားဆိုတာလေးပြောထားပါတယ်ဆရာဟုတ်အဲ့ဒါလုံးတင်ပါတယ်လုံးတင်တယ်ဆိုတော့ကျွန်တော်တို့ဒီမှာတော့ guideline မရှိဘူးဆိုတော့ဘယ်လောက်ဘာလို့လဲဆိုတော့စောစောကပထမအဆုံးရှေ့မှာပြောခဲ့တဲ့အတိုင်း incidence က 1% ပဲ approximately 1% ရှိတာဆိုတော့ဒီမှာကတော့ recommendation မရှိဒါပေမဲ့တကယ်မှတခြားနေရာတွေမှာလုပ်နေတာဆိုဂျပန်မှာဆိုရင်ဒါကဒီလိုတွေးလို့ရှိရင် bump or lump ဆိုရင်တို့ကEMR လုပ်မယ်ဒါမှမဟုတ်လို့ရှိရင်ဟိုမှာကတော့endoscopic submucosa dissection ပေါ့တို့လုပ်တယ်ဆိုတော့အဲ့ဒီဟာမလုပ်ခင်ဒါကဘာလို့လုပ်နေရလဲဆိုတော့ stomach ကြီးတစ်ခုလုံးကိုမထုတ်ချင်တဲ့အတွက်ကြောင့်မလို့ organ sparing ပေါ့အဲ့ဒါလုပ်မယ်ဆိုရင်အဲ့ဒီဟာမလုပ်ခင် surveillance လုပ်မယ်ဆိုရင်လုပ်ဖို့လိုတယ်ဆိုတော့ဒီတိုင်းတော့မလုပ်ဘူးပေါ့ PPI high dose PPI ဖေး risk factor တွေကိုရအောင်လူနာကိုရှင်းပြအောင်ဒါတွေဒီစောစောကပြောခဲ့တဲ့ risk factor တွေဒါတွေကြောင့်မလို့ဖြစ်နိုင်တယ်ပြီးတဲ့အခါကျတော့ high dose PPI ပေးပြီးတော့ repeat ပြန်လုပ်ဟုတ်ကဲ့ပါဆရာဟုတ်နောက်ထပ်မေးခွန်းကတော့ဒီမှာSCC နဲ့ adenocarcinoma of esophagus ပေါ့နော်နှစ်ခုရဲ့ prognosis နဲ့ treatment လေးသိချင်ပါတယ်ဆရာနည်းနည်းတော့ဆရာဒီ scope ထဲကနေတော့နည်းနည်းတော့အပြင်တော့ရောက်သွားကျွန်တော်အဲ့ဒီဟာကိုပထမတော့ထည့်ထားတယ် treatment ကိုဒါပေမဲ့အခုဟိုမဖြစ်လို့ show slide တွေဖြုတ်လိုက်ဒါပေမဲ့ကျွန်တော်ပြောပြမယ်ဒီအဲ့ထဲမှာနှစ်ခုကပထမတစ်ခုက EMR အဲ့ကျွန်တော်ရဲ့ esophagus slide ထဲမှာပါတဲ့ EMR သူက mucosa abnormality ပေါ့ဥပမာ little nodule ရှိမယ် bump or lump ရှိမယ်ဆိုရင်အဲ့ဒါ recommended therapy နောက်တစ်ခုက mucosa abnormality မရှိဘူး dysplasia ပဲဆိုရင်တော့ RFA လုပ်လို့ရတယ်နောက်တစ်ခုကသူကပြောတာ treatment က esophageal cancer ရဲ့ treatment ကသူက staging dependent ဆိုတာ mucosa ကနေပြီးတော့ကြော်သွားပြီးတော့ lymph node တစ်ခု involve ဖြစ်လို့ရှိရင် mortality ကအများများအဲ့တော့သူ့ကိုဒီ cancer တွေအားလုံးထဲမှာ esophageal cancer ရဲ့ staging သူတို့ခေါ်တာတော့ tumor nodal and metastasis staging ပေါ့အဲ့ staging က mucosa ကနေပြီးတော့ cancer က mucosa submucosa ကနေ serosa ရောက်သွားပြီဆိုရင်အဲ့ဒီဟာအထိကရသေးတယ်ဒါပေမဲ့ one lymph node involve ဖြစ်ပြီဆိုတာ ਨੇ ဒီပိုင်းနဲ့တဲ့ patient ရဲ့ mortality ကအရန်များတယ်သူက5 year survivor ပေါ့5 year survivor က different ကဘယ်နားလေးမှာကွာသွားလဲဆိုတော့ lymph node involve ဖြစ်ပြီဆိုတာ ਨੇ ဒီပိုင်းနဲ့တဲ့ patient ရဲ့ 5 year survivor ကအရန်နေအဲ့တော့သူ့ရဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကမလုပ်ချင်တာလဲဆိုတဲ့အခါကျတော့ screening လုပ်ချင်တယ် screening လုပ်လို့တခုခုတွေ့ပြီဆိုရင်ကတ်ထုတ်လို့ရရင်ဖြတ်ထုတ်ပြလို့မရရင် destroy လုပ်ပြဒါမှမဟုတ် EMR ဒါမှမဟုတ် radio frequency ablation ဆိုတာအဲ့ဒီ tissue ကိုလုံးဝကို destroy လုပ်လိုက်ဟုတ်ကဲ့ပါဆရာကျေးဇူးပါ
တန်နာကတော့ဆရာမျိုးနိုင်မဲ့မေးထားတာပေါ့နော်ဟို H pylori ကိစ္စတော့ဆရာလည်းဟို pathogenesis မှာပြောရတယ်ဟိုဘာကြောင့် cause မှန်အတိအကျမသိဘူးဆိုပြီးတော့ဟိုပြောသွားတယ်ဆိုတော့ဟိုကြံတဲ့ဟာလေးတစ်ခုပဲကြံပါတော့ဆရာဒီ dysphagia ကိုဘယ်လို manage လုပ်မလဲပေါ့ C esophagus ကြောင့်ဖြစ်တဲ့ဟာဒီ pain ကိုဘယ်လို manage လုပ်မလဲဆိုတာလေးမေးထားပါတယ်ဆရာဟုတ်ရ so ကျွန်တော်တို့ကများသောအားဖြင့်ကတော့ esophageal cancer ဖြစ်လို့ရှိရင် dysphagia ကသူတို့ကဘယ်လိုလာကျွန်တော်စောစောကပြောခဲ့တဲ့ patient လို့ပေါ့သူတို့ကများသောအားဖြင့်ဘယ်လိုလာလဲဆိုရင် dysphagia different dysphagia တော့ရှိတာပေါ့လေဒါပေမဲ့များသောအားဖြင့် dysphagia solid dysphagia solid progressive dysphagia သူတို့ကအရေရသေးတယ်ပထမပြဿနာအသားမှာစဒီ solid food ကိုသူတို့ဖြည်းဖြည်းနဲ့မျိုးလို့မရတော့ဘူးဆိုရင်ဒါအဲ့ဒါဆိုရင်ကျွန်တော်တို့ကဒေတာပေါက် scope လုပ်ကြည့်ခြင်းတယ်နောက်တစ်ခုကဒီသူပြောတဲ့ odynophagia ဆိုတာဒီတွေက stomach ကနေပြီးတော့ mediastinum ကိုစပြီး invade လုပ်တာနဲ့ဒီပိုင်းနဲ့ patient တွေက odynophagia နဲ့လာတယ်နိ so အဲ့ဒီ patient တော့ဒီဘယ်လိုအဲ့ဒီတိုင်းပဲလာတယ်ကျွန်တော်တို့ဝင်ကြည့်တဲ့အချိန်ကျတော့ scope တောင်ဖြတ်လို့မရတော့ scope သေးသေးလေးနဲ့ဝင်ပြီးတော့ဖြတ်ကြည့်တော့ဒီထဲမှာ cancer ဖြစ်နေတဲ့ diagnosis လည်းရအောင် patient ကနှမျိုးလုပ်လို့ရတယ်တစ်ခုက peg to feeding tube ထည့်လို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့က patient တိုင်းကို normal quality of life ပေါ့လေဒီဖြစ်နိုင်တယ်များသူတို့ normal life နေလို့ရတာဆိုရင်သူများတွေနဲ့အတူတူစားလို့ရအောင်ဆိုတော့ stand ထည့်ပြီးပြီးတော့သူတို့ဘာလုပ်မှာလဲဆိုတော့ neo adjuvant ပေါ့အဲ့မှာ EUS လို့တော့ lymph node တွေ involve ဖြစ်တယ်ဆိုတော့အမှန် lymph node တာ involve မဖြစ်ဘူးဆိုရင်ဒါ surgeon ကိုခေါ်ပြီးတော့ကျွန်တော်တို့ resection လုပ်ပြီး gastric pull through လုပ်ဖို့ဒါပေမဲ့ lymph node involve လည်းဖြစ်ကော surgeon ကဒါ more than stage 1ဒါ recycle လုပ်လို့ရမယ်ဒါပေမဲ့ neo adjuvant လို့တယ်ဆိုတော့အခုဒါ patient ကအခု neo adjuvant ကြည့်နေဟုတ်ကဲ့ပါဆရာသူအဖြေကနှစ်ခုလုပ်လို့ရတာတစ်ခုက stand ထည့်ရင်ထည့်မထည့်လို့ရှိရင် dysphagia stay ရနေတယ်ဆိုရင်တော့ feeding tube ထည့်လို့ရဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟိုမနေ့ကရထားတဲ့ဟိုမိကုန်းနေတွေကဆိုလို့ရှိရင်ကတော့ဆရာရယ်ဟို repeated multiple stomach biopsy ကတဲ့ metachronous gastric cancer ဖြစ်ပွားနိုင်ပါသလားတဲ့ဆရာကျွန်တော်ဥစား literature တွေထဲမှာရှာကြည့်ရis very rare ဆိုတော့သူမေးတဲ့မိကုန်းရဲ့ဓာတ်ရဲ့အဖြေမရှိဘူးliterature တွေထဲမှာဒါပေမဲ့ဖြစ်နိုင်လားဆိုတော့ဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့scope contamination ပေါ့လေအခုမှထားပါတော့ colon cancer က deepest portion မှာဖြစ်တယ်အခု biopsy ယူပြီးတော့ထွက်လာတော့ကျန်တဲ့နေရာတွေမှာလားဖြစ်နိုင်လားဆိုရင်ဖြစ်နိုင်တယ်ဒါပေမဲ့အပဒန်ရှားပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါဟိုဆရာမိကုန်းတွေတော်တော်များများတော့ဟိုဆရာရဲ့ slide ထဲမှာတော်တော်များများဖြေထားပြီးပါပြီဆရာနောက်ပြီးတော့တချို့မိကုန်းတွေကလည်းဆရာအတွက်လာထားတဲ့မိကုန်းတွေမှာဟို stomach cancer sorry ဟိုကျွန်တော်တို့ ARSA နဲ့ပတ်သက်တဲ့ဟာတွေတော်တော်များများဖြစ်နေတာပေါ့နော် gastric ARSA ဆိုတော့ဟိုလောလောဆယ်အခုဟာနဲ့ခေါင်းစဉ်ကမကိုက်ဘူးဖြစ်နေဆရာဒါပေမဲ့လေမိကုန်းတစ်ခုကကျွန်တော်လည်းသိကျင်လို့အဲ့ဒါလေးမေးခွင့်ပြုပါဆရာဒီ how does taking ox bile relieve stomach symptoms such as indigestion in a person with no known duodenal ulcer or duodenal pathology ဆိုပြီးမိထားပါတယ်ဆရာအဲ့ဒီ ox bile ကတကယ်ရောဟုတ်လားဆရာကျွန်တော်ဒီဟာကို literature ထဲမှာကျွန်တော်ရှာကြည့်တော့ဟိုမရှိဘူးအဖြေမရှိဘူးဒါပေမဲ့ဘယ်ထဲမှာရှိတယ်ဆိုတော့ तू က functional symptom ထဲမှာဒီဟာပါတယ်ဆိုတော့ functional symptom ဆိုတော့သူတို့ကဘာကိုပြောချင်တာလဲဆိုတော့ဒီဟာ food supplement ကိုဒီမှာဒီသူမေးခွန်းကတော့ ox bile ပေါ့ဒါပေမဲ့ဒီမှာတခြား bile တွေလည်းရှိတယ်ဆိုတော့ကျွန်တော်ဟိုတခြားနေရာမရောက်သွားဒီအဖြေအတွက်ဒီမေးခွန်းကိုပဲပြန်လာလို့ရှိရင်တချို့patient တွေမှာbile deficient ဖြစ်တယ်ပေါ့ bile deficient အကြောင်းမျိုးကြောင့်ဖြစ်နိုင်တယ်တကယ်လို့ patient တယောက်က bile deficient ဖြစ်လို့ရှိရင် bile supplement လုပ်လို့ရှိရင်တက်တာမလားဆိုတဲ့ဟာအဖြေဒါမေးခွန်းကအဲ့ဒါ
ကျွန်တော်ပထမပြောသလို data မရှိဘူးဒါပေမဲ့တချို့ patient တွေတောင်းတယ် ဟုတ်ကဲ့ပါဆရာအကျေးဇူးပါဆရာဟိုနောက်ကြတော့မှကျွန်တော်တို့လေဟိုဒီ gastric ulcer လို့ဟာမျိုးကိုဆရာများဟိုထပ်ပြီးပြောနိုင်မယ်ဆိုလို့ရှိရင်တော့ဟိုဒီထက်ကမိကုန်းတွေထပ်ပြီးတော့ကျွန်တော်တို့ထပ်ထွက်လာမယ်ထင်တယ်ဆရာခုလောဆရာတော့မိကုန်းတွေကတော်တော်များများ gastric ulcer ဘက်ကိုသွားထားရဆိုတော့ဟိုကျွန်တော်တို့ဟိုဒီမှာပဲဟိုမိကုန်းလေးရက်လိုက်ပါမယ်ဆရာဟုတ်ကျေးဇူးပါဆရာ yeah ကျေးဇူးပါ ဆရာပြေဆုံးတွေ့ over to you ဆ ဟုတ် ရာ ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်အဲ့ဆိုလို့ရှိရင်အခုလိုမျိုးပြည့်ပြည့်စုံစုံရှင်းလင်းပြကြပြီးတော့မိကုန်းတွေလည်းသိရှိလက်ရှိဖြည့်ပြပေးပါတယ်ဆရာဒေါက်တာမင်းစိုးဝင်းကိုကျိုးပဲကျေးဇူးတင်ရှိပါတယ်ခင်ဗျဟုတ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် session လေးသွားလိုက်ပါမယ်နော်ဟုတ်